အဲ့ကုသနာ၍စိတ်မနာပါစေနဲ့ဆိုတဲ့တရားကိုအဲ့ဒါနားလည်သလားလို့မေးတဲ့ခါကျတော့အသူနားမလည်ဘူးပေါ့အဲ့နားမလည်လို့အကျယ်ပြန်ဟောပေးတာတော့ရှင်သာရိပုတ္တရာရဲ့ပြန်ဟောပေးတာဖြစ်ပါတယ်အဲ့တော့ကုသနာ၍စိတ်မနာပါစေနဲ့ဆိုတော့စိတ်ဆိုတာဘာကိုပြောတာလဲလို့ပြောညာကိုပြောတာပါညာစိတ်ကိုပြောတယ်အတော်မလားနော်အဲ့တော့အဲ့ညာမှာလည်းပဲဟလာတကယ်တမ်းဟလာအဓိကတော့ကျွန်တော်တို့ဟို38မြန်မာထဲမှာလည်းပါတယ်လောကတဘုဒ္ဓတမေဟိဆိုဟလာလောကနာတရားနဲ့ကြုံတွေ့လာတဲ့အခါမှာဟလာရဟန္တာများဟလာမရေးမြန်ကြောက်စားတိုင်းကဲ့သို့ဟလာလောကံမတုံ့လောက်ပါဘူးလို့အဲ့လိုဟောခဲ့တာရှိပါတယ်အဲ့လိုဟောတဲ့အခါကျတော့ရဟန္တာဆိုလို့ရှိရင်ဟလာအနတ်ထိုးလည်းမနာဘူးဟလာဒုံးနဲ့ရိုက်လဲအလားမတုံ့လောက်ဘူးဆိုတာကျွန်တော်တို့ကအဲ့လိုပဲတွေးလိုက်တာသဘောတရားမမအဲ့လိုမဟုတ်ပါဘူးအာတကယ်ဝိမုတ်တိရဲ့သဘာဝကြာကြာကျွန်တော်တို့သိမြင်လာတဲ့အခါကျတော့ကျွန်တော်ပြောတယ်ဒါမှမဟုတ်အလားဇွန်လွန်ဆရာဖျားကြီးကပြောလဲဆိုတော့ရှင်ဖျားတဲ့နိဗ္ဗာန်ကိုဘယ်လမ်းကသွားပါသလဲတဲ့မေးတယ်နော်ပြီးတော့အေးငါတောင်းတမှုကြောင်းကြမှုဈာရရသွားပါတယ်သူရဲ့ထေရဝါဒီမှာအယုံဝင်ဖြေထားပါတယ်တောင်းတမှုနဲ့ကြောင်းကြမှုကိုရှောင်ပြီးသွားတဲ့လမ်းပေါ့နော်ဝိပဿနာလမ်းကတော့ကျွန်တော်တို့လမ်းကတော့အဲ့လိုမဟုတ်ဘူးတောင်းတမှုတဲ့တဲ့ဟိုကြောင်းကြမှုတဲ့တဲ့ကိုမရှောင်မဲနဲ့ကျွန်တော်တို့တဲ့တဲ့သွားတဲ့လမ်းဖြစ်ပါတယ်။ဘာဖြစ်လို့မရှောင်တာလဲလို့ပြီးတော့တောင်းတမှုမဖြစ်အောင်လို့ကျွန်တော်တို့ကရည်ရွယ်တာပဲရှိတယ်။လက်တွေ့ကျွန်တော်တို့သဘာဝမှာတောင်းတမှုမဖြစ်အောင်ဘယ်နည်းနဲ့မှမဆွမ်းနိုင်ဘူး။ဘာဖြစ်လို့လဲဆိုတော့အာယုတစ်ခုတောင်းတစရာအာယုတစ်ခုပေါ်လာတာနဲ့အဲ့ဒါကျွန်တော်တို့ရဲ့အရင်ဟလာကျွန်တော်တို့မနောကအရှိထားလိုက်ပြီးသားဟုတ်တယ်မလားနော်အဲသူ့ကိုကျွန်တော်တို့တောင်းတစိတ်ကအရှိယူလိုက်ပြီးသားအဲသူကဖြည်းဖြည်းပြက်ပြီးမှကျွန်တော်တို့ကဒီတောင်းတစိတ်ကြီးကိုသိရတာသဘောတရားဒါကြောင့်မလို့တောင်းတစိတ်မဖြစ်အောင်ကျွန်တော်တို့စမ်းဆောင်ပါဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့စိတ်တွေကဂရေတသိန်းဂရေ9000မြန်းနေတာဖြစ်တဲ့အတွက်သူ့ကိုလိုက်မိဖို့ဆိုတာလုံးဝမဖြစ်နိုင်ပါဘူးဒါကြောင့်မလို့တောင်းတစိတ်ကြောင်းကြစိတ်ကြီးမဖြစ်အောင်ကျွန်တော်တို့ကတားဆီးခြင်းကိုမရပါဘူးအဲ့ဒါတွေကသဘာဝတရားအရဖြစ်နေမှာပဲဒါကြောင့်မလို့ဟလာကျွန်တော်တို့ဒီမတိုင်ဆိုင်ခဲ့တာပေါ့နော်ကဘာကြီးကပြည့်ပြည့်သွားမယ်သစ္စာ၄ပါးဆိုတာဘယ်တော့မှဖြည့်ဆည်းလို့မရဘူးသစ္စာ၄ပါးဆိုတာစင်္ထာရတရှိနေမှာပဲဖြစ်ပါတယ်သဘောတရားဒါကြောင့်မလို့ဟလာအာယုံပေါ်လိုင်းအရှိထားမှာသမုဒ္ဒသစ္စာအနေနဲ့မပြည့်အဖြစ်တရားအနေနဲ့မပြည့်စည်းပဲအစဉ်တရားရှိပါတယ်အဲ့လိုအရှိထားလိုက်တဲ့အတွက်ဒုက္ခတွေမဖြစ်အောင်လည်းပဲဘယ်နည်းနဲ့မှဘယ်သူမှမစွမ်းဆောင်နိုင်ပါဘူးဒုက္ခတွေကလည်းဖြစ်နေဦးမှာပဲဖြစ်ပါတယ်။ဒါကြောင့်မလို့ဘုရားသစ္စာဒုက္ခသစ္စာမဖြစ်နိုင်အောင်တားဆီးနိုင်တဲ့ဘုရားရဟန္တာမရှိပါဘူး။သစ္စာကိုပြည့်ပြည့်သွားအောင်ပေါ့နော်။သစ္စာကိုသစ္စာကလွတ်အောင်ပဲကျွန်တော်တို့သွားလို့ရတယ်။ဒီသစ္စာကြီးကိုလုံးဝကြောက်ပြဲသွားမဘူးမှလုံးလို့မရပါဘူးသဘောတရား။ဒါကြောင့်မလို့သစ္စာလွတ်တဲ့သစ္စာလွတ်တဲ့စိတ်ကိုပဲဒါဘုရားရှင်ရဲ့နောက်ဆုံးကျွန်တော်ဓမ္မစကြာမှာအနှစ်သာရပြေးတာအခုကျွန်တော်တို့ဘာကိုကြိုက်လဲဆိုတော့မေဂုံးနေအလုံးရဲ့ရွေချက်ကပါလဲဆိုတော့ကိလေသာမဖြစ်ရေးဒုက္ခမဖြစ်ရေးပေါ့နော်အမေဂုံးအလုံးရဲ့ရွေချက်ကအဲ့ဒီပုံမှာပဲအခြေခံတာဖြစ်ပါတယ်ကျွန်တော်တို့မနှောရင်ကလည်းဘာကိုကြိုက်လဲဆိုတော့ဒုက္ခမဖြစ်ရင်ကြိုက်ပါတယ်ကိလေသာမဖြစ်ရင်ကြိုက်ပါတယ်အကယ်၍ဒုက္ခလည်းမဖြစ်ဘူးကိလေသာလည်းမဖြစ်ဘူးဆိုတော့အဲ့တရားကိုတို့သိသဘောကျမှာဖြစ်ပါတယ်အလုံးကအခြေခံကျွန်တော်တို့မနှောအင်ရဲ့တောင်းတချက်ပေါ့နော်မနှောအင်ရဲ့ပန်းနိုင်တာပါလဲလို့မြင်ဒုက္ခလုံးဝရှိလဲမရှိမဖြစ်လဲမဖြစ်တဲ့နေရာကိလေသာတွေရှိလဲမရှိဖြစ်လဲမဖြစ်တဲ့နေရာအဲအဲ့ဒါဆိုရင်တော့ကိုယ်လဲမနာဘူးစိတ်လဲမနာဘူးဆိုပြီးတော့အဲ့ဒီနေရာဒါသဘောကျကြမှာဖြစ်ပါတယ်အဲ့ဒါမလားဒါမှမဟုတ်မေးတဲ့မေးခွန်းတွေရဲ့ပင်ကိုရဲ့ဒီစိတ်ထဲမှာရှိတဲ့အတွေ့အကြုံကိုကအဲ့တိုင်းပဲတွေးပါတယ်သဘောတရားနော်အဲ့တော့အဲ့ဒီအတွေ့အမျိုးဟာဟလာပြိပလန်ကသွားကြတဲ့ပုဂ္ဂိုလ်တွေအခိုက်အတန့်မှာဟလာကိုယ်လဲမနာဘူးစိတ်လဲမနာဘူးမတန်ကိုလဲချမ်းသာတယ်စိတ်လဲချမ်းသာတယ်ဆိုပြီးတော့အဲ့ဒီနေရာကိုသဘောကျကြတယ်အဲ့တကယ်လဲကျွန်တော်တို့ဒီသတိပ္ပံလမ်းကသွားကြလို့ဟလာယုံနာအလုံးဖြစ်ပြသုံးချုံဆုံးနိဗ္ဗာန်မှဆိုပြီးတော့အဲ့ယုံနာဒီဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးတဲ့ခါမှာဝိပခန္ဓာကြီးလဲချုပ်သွားနော်ဥပါဏခန္ဓာလဲချုပ်သွားတယ်ဒါမှမဟုတ်ခန္ဓာနှစုံလုံးချုပ်တဲ့အတွက်ယုံနာအလုံးဖြစ်ပြသုံးချုံဆုံးနိဗ္ဗာန်မှလို့ပြောတယ်အဲ့ဒီအခိုက်တန့်ပေါ့နော်သူတဏှာကြီးထိုင်နေဆွမ်းရှင်တဏှာကြီးတွေမှာမဖို့ကြလို့ရှင်တဏှာကြီးသူခံစားနိုင်မှာပေါ့အဲ့ဒီအချိန်မှာဟုတ်ပါတယ်ကိုယ်လည်းမနာဘူးစိတ်လည်းမနာဘူးဘာလို့လဲဆိုတော့ဝိဘက်ခန္ဓာမှာလည်းယုံနံဖြစ်ဖြစ်ဒီ
ရပ်သွားတယ်ဒါကြောင့်မလို့ဥပ္ပနေခန္ဓာမှာလည်းပဲအဲ့ဒါဖြစ်ပျက်တွေလည်းမရှိတော့ဘူးအဲ့ချိန်ကအဲ့ဒီအဲ့ဒီဟာလေးပေါ်မှာကျွန်တော်တို့ဒီသောတပတိမတ်ကခံစားလိုက်ရတဲ့ချမ်းသာကိုဘယ်လောက်ထိနှစ်သက်ကြလဲဆိုလို့ရှိရင်ကျွန်တော်ပြောတယ်ကဘာပေါ်မှာရှိတဲ့ဥပိုင်ဆိုင်နဲ့ဘယ်လောက်ပဲဟလာစည်းစိမ်ဥစ္စာအားလုံးနဲ့ဟလာဒီဇန်ချမ်းသာနဲ့ကိုကျွန်တော်တို့ကလဲရတဲ့တတ္တိရှိပါတယ်တတ္တဝါတယ်ဘာလို့ဆိုတော့ကျွန်တော်မနှောအိမ်ကအကြိုက်ဆုံးကအက်ကလိတာမဖြစ်တဲ့နေရာဟလာကိုင်းနာကိုနာခြင်းမဖြစ်တဲ့နေရာစိတ်နာခြင်းမဖြစ်တဲ့နေရာကိုမနှောအိမ်ကသဘောကျဆုံးပါပဲဒါပေမဲ့အဲ့ဒီဥစ္စာဒီနေ့အဖြစ်ပြောရင်တော့ကာပတ္တိချုပ်တဲ့အချိန်စိတ်တပတ္တိချုပ်တဲ့အချိန်ဝိညာဉ်ညာလည်းချုပ်နေတာပေါ့နော်ဝိညာဉ်ညာလည်းချုပ်နေတဲ့ဟလာအာယုံမှာအကြောင်းတိုက်လို့ဖြစ်ပေါ်မဲ့ဟလာခန္ဓာတွေလည်းရက်ဆိုင်နေတဲ့အတွက်ကြောင့်မလို့အဲ့ဒါကိုမနှောကသိတဲ့ဘောကြပါတယ်အဲ့ဒါကဓမ္မယသပဲဖြစ်ပါတယ်အဲ့တော့ဘုရားရှင်ကအဲ့ဓမ္မယသအဲ့ဓမ္မသိလို့ရှိရင်အဲ့ဓမ္မယသလေးနဲ့သိလို့ရမလားဆိုတဲ့အတွေးတွေကလူတိုင်းမှာတွေးကြတာပေါ့လေဘုရားရှင်တော်မှမရပါဘူးဟလာအဲ့ဓမ္မယသကိုဓမ္မယသဆိုတာအဲတခုတော့ရှိတယ်အကျိုးမဲ့ဖို့ကြာတိုင်းကြာတိုင်းမှာတော့အဲ့ဒီချမ်းသာတွေနဲ့အတူကြပါတယ်ဒုက္ခဝေဒနာနဲ့ရှင်တွေ့ပြီးကြာတယ်ဆိုတာမရှိပါဘူးဒါပေမဲ့ကျွန်တော်တို့အခုညောင်မှုတွေလမ်းကသွားကြတယ်ဓမ္မစကြာကိုပြီးတဲ့အခါကျတော့ဘုရားသန္တရာဝတ်ထင်းသန္တရာဝတ်ဆင်းရဲကဖျက်မြောက်ရှင်တယ်ဆိုရင်ဆိုပြီးတော့နောက်ဆုံးမှတ်ကြောက်ပြီးတယ်အဲ့မှတ်ကြောက်ပြီးတာကမှတ်ကြောက်ပြီးတာဘာလဲလို့မြင်တဲ့အခါကျတော့ကိလေသာမဖြစ်တဲ့နေရာမဟုတ်ဘူးအဲ့လိုလားနော်ဒုက္ခမဖြစ်တဲ့နေရာမဟုတ်ဖြစ်တဲ့ဒုက္ခမှာလွတ်မြောက်တဲ့အသိဉာဏ်ကိုနောက်ဆုံးဇာတိနောက်ဆုံးဘဝလို့မှတ်ကြောက်ပြီးတာဖြစ်ပါတယ်ဟလာဖြစ်နေတဲ့ဒုက္ခပေါ့ကိုယ်ဆင်းရဲစိတ်ဆင်းရဲဒုက္ခကြီးမှလွတ်မြောက်တဲ့အသိဉာဏ်ကိုဟလာအမျက်ဆုံးပြီးထားတာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်အများကြီးရွတ်ပြတယ်ကျွန်တော်တို့ဗုဒ္ဓဘာသာအားလုံးကအဲ့ဒါကိုယ်စင်းရဲ့စိတ်စင်းရဲ့မဖြစ်တဲ့နေရာကိုပန်းနိုင်ထားပြီးတော့သွားကျင်ကြတယ်ရကျင်ကြတယ်အားလုံးရဲ့မျှော်လင့်ချက်ကအဲ့ဒါပါပဲဒါပေမဲ့ဖျားပေးတဲ့ဥစ္စာကအမတန်မှပညာနဲ့ပေးတဲ့နေရာဖြစ်ပါတယ်အဲ့ပညာနဲ့ပြီးတော့ဗာပေးလဲလို့မြင်တဲ့ခါကျတော့ကိလေသာမှလွတ်သောစိတ်ကိုဩကိလေသာမဖြစ်တဲ့စိတ်ကိုမပြောဘူးဟလာစေတောဝိမုတ်တိယဖြစ်နေတဲ့ကိလေသာမှလွတ်တဲ့စိတ်ကိုကိလေသာမှလွတ်သောစိတ်ကိုအာကုပ္ပါမေဝိမုတ်တိယအာယုန်တဏမာနဒိဋ္ဌိဆိုတဲ့အမင်းဇာတိသုံးပါးကဖြည့်စည်းလို့မရတော့ရင်အယံအဋ္ဌိမဇာတိဤဇာတိသည်နောက်ဆုံးဇာတိဟလာနတ္တိပုဏ္ဏဘဝန္တိနောက်ဆုံးဇာတိဖြစ်ပါလေကိုစင်းရဲ့စိတ်စည်းရဲ့တစ်ခုလုံးဒီဘဝကနောက်ဆုံးပဲအဲဒါ latest ပဲနောက်ထပ်ဒီကိုစင်းရဲ့စိတ်စည်းရဲ့ဘယ်တော့မှမဖြစ်တော့ဘူးဒါပေမဲ့ဥပ္ပစ္ဆုတ်ပံမှာတော့ဒီကိုစင်းရဲ့စိတ်စည်းရဲ့မဖြစ်အောင်လုပ်လို့မရဘူးဖြစ်နေတဲ့ကိုစင်းရဲ့စိတ်စည်းရဲ့မှာလွတ်မြောက်ဖို့သာလင်လွတ်မြောက်တဲ့အသိဉာဏ်သာလင်လာပန်းနိုင်ဖြစ်ပါတယ်လို့တရားတော်အဲကျွန်တော်တို့ကအဲ့မှာပန်းနိုင်လွဲနေတယ်ဘုရားဘာသာအားလုံးကိုသွန်ပေးလိုက်ရင်ကိလေသာဖြစ်တာကြိုက်လာဆိုဘယ်သူမှမကြိုက်ဘူးဒုက္ခဖြစ်တာကြိုက်လာဆိုဘယ်သူမှလည်းမကြိုက်ဘူးအဲ့ဒါကိလေသာဖြစ်ရင်လည်းတရားမဟုတ်ဘူးဒုက္ခဖြစ်ရင်လည်းတရားမဟုတ်ဘူးဆိုတော့အဲ့နေရာမှာပဲရက်တက်နေကြတာများပါတယ်သဘောတရားဘုရားရှင်ကတော့အဲ့လိုမဟုတ်ဘူးအဲ့မဖြစ်အောင်လုပ်လို့မရဘူးဆိုတာလည်းသိတယ်ဒါမှလို့ကျွန်တော်တို့ဟာဝိပဿနာဉာဏ်မှာတရားထိုင်ခဲ့စဉ်ကလာကျွန်တော်တို့တကယ်ရဟန္တာကြီးကဆုံးမသွားကြတယ်အဲ့ဒီအတန်တွေကလူတိုင်းရဲ့နားထဲမှာကြားဘူးတယ်အဲ့ဒါဘာတွေကြားဘူးလဲလို့မြင်တဲ့ခါကျတော့ဖြစ်အောင်မလုပ်နဲ့ဖြစ်တာသိဆိုတော့အဲ့ဒါပြည့်အောင်မလုပ်နဲ့ပြက်တာသိလို့ပြောတယ်ဘာဖြစ်လို့ဖြစ်အောင်မလုပ်ခိုင်းတာတော့အဲ့ဒါမလားဖြစ်အောင်မဖြစ်အောင်လုပ်လို့မရဘူးဆိုတာအရိယာတွေကနားလေတယ်ဒါပေမဲ့ကျွန်တော်တို့ကတော့မဖြစ်ရှင်ဘူးဆိုတဲ့ဆန္ဒကြီးကိုအကြောင်းခံပြီးတော့မှတရားရှာကြတာဖြစ်ပါတယ်တကယ်သိတဲ့အရိယာတွေကတော့ဖြစ်အောင်မဖြစ်အောင်မလုပ်ပါနဲ့လို့ဖြစ်အောင်မဖြစ်အောင်လုပ်လို့မရဘူးလို့သိကြတဲ့အတွက်ကြောင့်မလို့အဲ့ဒီကိလေသာမဖြစ်ရေးဘူးဟလာဥတည်ပြီးတော့မသွားကြပါဘူးเนาะဒါမှမဟုတ်ဖြစ်နေတဲ့ကိလေသာကိုဖြစ်အောင်မဖြစ်အောင်လုပ်လို့မရဘူးဆိုတာအရိယာတွေသိတယ်လို့ကျွန်တော်တို့ဝိမုတ်တိလမ်းကရှောက်ကြမဲ့ဘန်းနိုင်ကလည်းဗာသိရမလဲဖြစ်တဲ့ကိလေသာဟိုလွတ်မြောက်တဲ့အသိဉာဏ်ရဖို့သာလေသန္တရာတွေကထွက်နိုင်တဲ့အမြင့်မားဆုံးသောအနှစ်သာရဆိုတာကိုအရင်ဆုံးနာလေဘူးလို့ပါတယ်ဒါကြောင့်မလို့ဥတိကျပန်းနိုင်နေပြောင်းရမယ်ကိလေသာမဖြစ်ရေကိုမသွားပါနဲ့ဒုက္ခမဖြစ်ရေကိုမသွားပါနဲ့ဖြစ်တဲ့ဒုက္ခမှလွတ်မြောက်ဖို့သာလင်နိတ္တရာဖြစ်ပါတယ်ဖြစ်တဲ့ကိလေသာမှလွတ်မြောက်ဖို့သာလင်အနိတ္တရာဖြစ်တယ်ဆိုတော့ကျွန်တော်တို့အဲ့ဒါကိုအရေးဆုံးနားလည်ဖို့လိုအပ်ပါတယ်အဲ့ဒါမှနော်ဒါအဲ့ဒီမေကွန်းကိုပန်းနိုင်အဲ့ဒီပန်းနိုင်တစ်ခုအငယ်လွဲနေတာကိုတဲ့သွားရင်အခုနမေကွန်းတွေကရှင်းသွားမှာဖြစ်ပါတယ်ဘောလေနော်ဒါမှမဟုတ်ကိလေသာဖြစ်မှာပဲလीဖြစ်ပေမဲ့
အကလေးသာမှလွတ်သောစိတ်ကအနှစ်သာရပဲအဲ့စိတ်ကကိုယ်သာနာ၍စိတ်မနာတဲ့စိတ်ပဲအဲ့ဒါပဲနော်ကလေးသာမှလွတ်သောစိတ်ဒုက္ခမှလွတ်သောစိတ်ဒုက္ခဖြစ်မှာတော့ကိုယ်နာနေပြီပေါ့ဒါပေမဲ့အဲ့ဒုက္ခမှလွတ်မြောက်တဲ့စိတ်ကဘယ်စိတ်လဲအဲ့ဒုက္ခအာယုံလို့သိတယ်ပုဂ္ဂိုလ်တ attva မဟုတ်ဘူးလို့သိတယ်ဟုတ်လားသူ့ကိုပယ်လို့တွယ်လို့မရဘူးလို့လည်းသိတယ်အဲ့ဒုက္ခအစင်မရှိဘူးလို့လည်းသိတယ်ဒါကြောင့်မလို့အဲ့ပေါ်နေတဲ့ဒုက္ခပေါ်မှာဒုက္ခမှလွတ်မြောက်တဲ့စိတ်ကဟုတ်လားဝိမုတ်တိစိတ်လို့လည်းခေါ်တယ်ကတဉ္ဇဉ်လို့လည်းခေါ်တယ်ရတ္တဘုစိတ်လို့လည်းခေါ်တယ်နောက်ဆုံးသာပြီးနောက်ဆုံးဘဝနဲ့ကျွတ်တန်းဝင်တဲ့စိတ်လည်းဖြစ်ပါတယ်ပေါ့လေနော်ဒါကြောင့်မလို့အဲ့စိတ်ကိုဘုရားရှင်ကငါရဲ့တုတ်ဝိနည်းပြီးဒီမှာသာသနာ300စလုံးမှာဟုတ်လားအမြတ်ဆုံးပြောပါဆိုရင်အဝိမုတ်တိရတာတပါးတာရှိပါတယ်ဒုတိယမြောက်တရားမရှိဘူးအဲ့တော့ကိလေသာမဖြစ်တဲ့နေရာမဟုတ်ပါဘူးဒုက္ခမဖြစ်တဲ့နေရာမဟုတ်ပါဘူးအဲ့ဒါဖြစ်တဲ့တရားမှဖြစ်နေတဲ့ကိလေသာမှဖြစ်နေတဲ့ဒုက္ခမှလွတ်မြောက်တဲ့စိတ်ဆိုတာအသိဉာဏ်ပဲဖြစ်ပါတယ်သဘောတရားနော်အဲ့ဒါတော့အဓိကထားမယ်အကြောင်းတရားတစ်ခုဖြစ်ပါတယ်အဲ့စိတ်ကိုရပြီဆိုရင်ဟဲ့လားကိလေသာမှလွတ်တဲ့စိတ်ကိုရပြီဆိုတဲ့တပြိုင်နက်အမှတ်ကြောက်ကပါလဲဆိုတော့ကျွန်တော်တို့မှဥပါဒဏ်ချုပ်သွားပါပြီအဲ့မလားဥပါရံချုပ်သွားပြီတန္တရာရသွားပြီနောက်ဆုံးဇာတိနောက်ဆုံးဘဝနဲ့ကျွတ်တန်းဝင်ရသွားပြီအဲ့ဒီရဲ့အနှစ်သာရကိုတရားရှင်ကမြင်သိခြင်းနဲ့မြင်သိခြင်းပြီးတော့အဲ့ဒီတရားတွေကိုတကယ်ဟဲ့လားစသစ်နိုင်တဲ့ကိုယ်ပိုင်ဉာဏ်နဲ့ကိုထဲထဲဝင်ဝင်ရောက်လာတဲ့ဟဲ့လားအသိဉာဏ်တွေကိုရဖို့အတွက်သူရဲ့သာသနာကိုကျင့်ကြားခဲ့တာဖြစ်ပါတယ်အဲ့ဒါဆိုတော့ကိုယ်သာနာ၍စိတ်မနာပါစေနဲ့ဆိုတော့ကိုယ်နာရင်ဘာတွေဖြစ်မလဲဒုက္ခတွေဖြစ်မလဲစိတ်နာလည်းဒုက္ခတွေဖြစ်မှာပဲသဘောတရားเนาะအဲ့တော့ဒုက္ခတွေဖြစ်တဲ့အချိန်မှာအဲ့ဒုက္ခတွေရဲ့လွတ်မြောက်တဲ့စိတ်ကဟလာလွတ်မြောက်သွားပြီဆိုရင်ဒါမနာကျင်တဲ့စိတ်ပါပဲဟလာညှိတွယ်နေရင်တော့အဲ့ဒီစင်းရဲနဲ့အတူလိုက်ပါစင်းရဲနေတဲ့စိတ်ပဲဖြစ်ပါတယ်သဘောတရားအဲ့တော့အဲ့ဒီလွတ်မြောက်တဲ့စိတ်ကိုဘုရားရှင်ကဘယ်လိုတတ်မှလဲကျွန်တော်တို့ကျင့်ဖန်များစွာပြောပါတယ်ဟလာလောဘတွေဒေါသဆိုမကြည်နှံ့မှုတွေပေါ့เนาะဟလာမကြည်နှံ့မှုတွေဖြစ်တဲ့နာကြီးမှုတွေဖြစ်တဲ့သဘောတရားဒေါမနတာတွေဖြစ်တဲ့ပေါ့အဲ့စိတ်တွေကျွန်တော်တို့မပြောင်းလို့လို့မရပါဘူးဖြစ်မှာပဲသဘောတရားအဲ့ဖြစ်တဲ့အဲ့စိတ်တွေကဟာလာရှိတယ်လို့ယူရင်ຢာကညှိမယ်မလွတ်မြောက်ဘူးဟာလာအာယုံဆင်းရဲတဲ့အတူအာရမဏိကပါဆင်းရဲပြီးတော့ကိုယ်လည်းဆင်းရဲမယ်စိတ်လည်းဆင်းရဲမယ်တန်တရာလေးကိုတေချာပေါက်လိုက်ပါပြီးတော့ဩနာတိခီးစင်ကြီးကိုဆက်လျှောက်မဲ့ပုဂ္ဂိုလ်ပဲပုဂ္ဂိုလ်များရဲ့ဟာလာအနေထားပဲဖြစ်ပါတယ်အဲ့တော့အာယုံမှာပေါ်နေတယ်ကျွန်တော်သိငွင့်ရတဲ့ဒီမနောဝိညာဉ်ကသိငွင့်ရတဲ့အာယုံကိုနာတယ်ဆိုတော့လည်းအာယုံကိုပဲသိငွင့်ရတာစိတ်နာတယ်ဆိုတော့လည်းအာယုံကိုပဲသိငွင့်ရတာ။တောင်ကူနာဆိုတော့လည်းအာယုံပဲစိတ်နာဆိုတော့လည်းအာယုံမှာပဲ။အဲ့ဒီအာယုံဒီမှာပေါ်နေတဲ့လောဘဒေါသမောဟတွေဟာဒုက္ခဆင်းရဲခြင်းတွေအဲ့ဒါတွေကိုအရှိထားတဲ့ဆိုရင်ညိမယ်။မရှိဘူးဆိုရင်လွတ်တယ်။အဲ့ဒါမလား။လွတ်တဲ့စိတ်ဟာမနာကျင်တဲ့စိတ်ပဲဖြစ်ပါတယ်။ကိုယ်သာနာ၍စိတ်မနာပါစေနဲ့။ဟဲ့လား။အဲ့ဒီမှာနာကျင်နေတာငါနာတယ်ဒီနာတာရှိလို့နာတာပေါ့။ဟုတ်လားဒီနောက်မဖယ်ဘဲနဲ့ဘယ်လိုလုပ်ရမှာလဲဆိုတော့အဲဖယ်လို့တော့ရပါတယ်ဖယ်ဖို့အတွက်ဘာလုပ်ရလဲအဲ့ဒီနာကျင်ခြင်းကိုအရှိထားလိုက်ပါတယ်သန္တရာတိတိအဲ့ဒီနာကျင်ခြင်းကိုရှိတယ်ဆိုရင်အဝိဇ္ဇာလည်းရှိပါတယ်သန္တရာလည်းလည်သွားပြီဖြစ်တယ်နောက်ဩနာတိခီးစဉ်ကိုလည်းသူရက်တန်းလို့မရတော့ဘဲနဲ့သူရဲ့ဘဝအစဉ်တန်းကြီးက32ပုံနဲ့ကိုမျောပါသွားမှာဖြစ်ပါတယ်ဒါမလို့အရေးကြီးဆုံးရက်တန်းနိုင်တဲ့အသိပညာကဟာလားစိတ်မနာနဲ့ဆိုတာကိလေသာမှလွတ်တဲ့စိတ်ကိုဟုတ်ကြခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ဒုက္ခတွေအာယုံမှာပေါ်လာတယ်။ဟာလားအဲ့ဒါအရှိလဲထားတယ်ငါလူလဲယူရယ်ဆိုတော့အမ်အဘယ်တန်တရာခီးကိုကျွန်တော်တို့ခီးဆက်ရအောင်မဲ့ပုံကိုယ်တွေဖြစ်ပါတယ်။အဲ့ဒီဒုက္ခတွေကအာယုံတွေပဲပုံကိုယ်တွေမှောက်ဘူးဆိုတော့ဒါလွတ်မြောက်တဲ့စိတ်မနာကျင်တဲ့စိတ်ကိုပိုင်ဆိုင်သွားတဲ့ပုံကိုယ်ရဲ့အသိပညာပဲဖြစ်ပါတယ်။ဒါမလို့ဟာလားယာကနဲ့ဝိရာကပေါ့စာပေလိုပြောပါဆိုတော့ယာကညိတာဝိရာကလွတ်မြောက်တာလောဘဒေါသမောဟဆိုတဲ့ကိလေသာတရားတွေပေါ်မှာတော့၎င်းအာယုံမှာဖြစ်ပေါ်တဲ့ဝေဒနာတွေပေါ်မှာတော့၎င်းဟုတ်လားဒုက္ခဒုက္ခဥပေက္ခပေါ့အဓိကဒုက္ခဝေဒနာတွေပေါ့သိခြင်းတရားမှာရင်ဆိုင်ရမယ်ဒုက္ခဝေဒနာတွေအဲ့ဒုက္ခဝေဒနာတွေပေါ်မှာတော့၎င်းဟုတ်လားကျွန်တော်တို့အရှိထားရဲဆိုရင်သန္တရာလေးကိုအဲ့ဒီအာယုံဒုက္ခတွေနဲ့အတူဟုတ်လားဥရင်းနာခြင်းဆိုတဲ့တန်ဖျာခီးကိုဘုရားမသွေဆက်သွားကြမဲ့ပုဂ္ဂိုလ်များရဲ့ခီးစဉ်ဖြစ်ပါအဲ့ဒုက္ခတွေဟာပုဂ္ဂိုလ်တ attva အစဉ်မဟုတ်ပါဘူးလို့သိပြီးတော့တက္ကရတိပြုတ်လာတဲ့ပုဂ္ဂိုလ်တွေဟာဒုက္ခဖြစ်ပေမဲ့ခန္ဓာရယ်ဆိုတဲ့အတွေးခေါ်အယူဆမရှိတော့တဲ့အတွက်အဘယ်တန်တရားကိုရပ်တန့်ထားနိုင်တဲ့ပုဂ္ဂိုလ်များရဲ့အသိဉာဏ်ပဲဖြစ်ပါတယ်။အဲ့
အဲ့လိုပဲအဲ့ဒုက္ခကိုရှိတယ်လို့ယူတဲ့ပုံကများအဲ့ဒုက္ခရဲ့ခရီးစဉ်အတိုင်းကျွန်တော်တို့ဘဝတန်တရားတွေကိုဆက်လက်ပြီးသွားကြမယ်ပုံကများရဲ့အတိညာနဲ့ခရီးစဉ်ပဲဖြစ်ပါတယ်အဲ့ဒုက္ခတွေကနာကျင်နေတယ်မှန်တယ်ဖြစ်နေပေမဲ့မရှိဘူးလို့သိရင်အဲ့ဒုက္ခမှလွတ်မြောက်နေတဲ့မနာကျင်တဲ့စိတ်ကိုပိုင်ဆိုင်ထားတဲ့ပုံကများရဲ့အတိညာပဲဖြစ်ပါတယ်ဟုတ်တယ်အဲ့အဲ့လိုပဲထပ်ပြီးတော့အဲ့ဒုက္ခတွေကိုဟာလာကျွန်တော်တို့ကဒါကအရှိထားပြီးတော့ထပ်ပြီးပယ်ဖို့တွေ့အောင်မယ်ဆိုလို့ရှင်လည်းပဲပယ်ဖို့တွေ့ဖို့အတွက်အရှိထားတဲ့အတွက်ဒုက္ခလည်းရှိတယ်ကိလေသာလည်းရှိတယ်အဝိဇ္ဇာလည်းရှိတယ်ဆိုပြီးတော့အဲကျွန်တော်တို့တန်တရားနဲ့စာချုပ်ချုပ်ပြီးတော့တန်တရားလည်းကိုပဲပြန်ထွက်သွားပါလိမ့်မယ်သဘောတရားနော်ဒါကြောင့်မလို့အဲ့ဒါကိုယ်သာနာ၍စိတ်မနာပါစေနဲ့ဆိုတာမနာကျင်တဲ့စိတ်ကဒီညာပြည့်ပြောရင်တော့ဟာလာလွတ်မြောက်တဲ့စိတ်ဖြစ်ပါတယ်အဲ့ဒါကိုမှတ်ထားပါအဲ့ဒါဘယ်မှလွတ်မှာလဲကိလေသာမှလည်းလွတ်မယ်ဒုက္ခမှလည်းလွတ်မယ်တန်တရာမှာလည်းလွတ်မယ်ဆင်းရဲပေါင်းမှလွတ်မြောက်မယ်စိတ်ဖြစ်ပါတယ်သဘောတရားเนาะဒါကြောင့်မလို့ရရှင်ပုံပေါ်လာရင်ရွယ်ချက်ကငါရဲ့သာသနာသုတ်ဝိနည်းပြီးဒီမှာသာသနာ300စလုံးကိုနှစ်တာကထုတ်မယ်ဆိုတော့တတ္တဝါအားလုံးရရှိခံစားစီဖို့ကပါလေအဲလွတ်မြောက်တဲ့စိတ်ပဲဖြစ်ပါတယ်ဒီနေ့အပြင်ပြောရင်เนาะမနာကျင်တဲ့စိတ်ပဲဖြစ်ပါတယ်အဲ့တော့အဲ့ဒီညံကိုရပြီဆိုရင်ဟာလာကျွန်တော်ပြောတဲ့ပခုတ်ကူဆရာဘုရားကြီးတို့ကလည်းအော်ကြီးပြီးတည်သွားတာပဲအဲ့ဒါမလားအညီပြီးသွားတာပဲအဲသူတို့ဘာဖြစ်လို့ဓာတ်တော်ကြပြီးရဟန္တာဖြစ်တာတော့ဟုတ်လားမနာလို့လားနာတာပေါ့နာလို့អော်တာပေါ့ဒါပေမဲ့မနာတာဆိုတဲ့ညံကလွတ်မြောက်နေတယ်အဲ့နာတာပေါ်မှာနာကျင်တာတော့မှန်တယ်နာတာကိုငါလို့ဘယ်တော့မှဘယ်အရိယာမှမယူတော့ပါဘူးအဲ့နာတာကြီးကိုရှိတယ်လို့မယူပါဘူးအဲ့နာတာကြီးကိုပယ်ဖို့တွေ့ဖို့လည်းသူတို့မလုပ်ပါဘူးဟလာပြီးတော့သူတို့ကဒီကတ္တညံကိုရပြီးဥပါဒံအစဉ်ချုပ်ထားပြီးသားဖြစ်တဲ့အတွက်ဟလာတန်တရာအပိဓာန်ရထားကြပြီဆိုတာဟလာတိနောက်စိကိစောအမေရမရှိတော့ပါဘူးဝိကိတကိတံကတော့ဟလာတန်တရာရအောင်အထုတ်ရကိစ္စလေးပြီးဆုံးသွားပါပြီဒါမှမဟုတ်အဲ့ဒီတန်တရာရနေတာကိုအပရပြစ်ဆိုသူဘာပြောနေယုံကြည်တာမဟုတ်တော့ပါဘူးဝိသရိစ္ဆပတ်တော်ကိုပဲညံဖြင့်ရဲရင်ဆိုတာဟလာဥနာပြောတဲ့အောင်လံလက်ထူနိုင်ကြတဲ့ဝိမုတ်တိအောင်လံကိုလက်ထူနိုင်ကြတဲ့ပုဂ္ဂိုလ်များရဲ့အသိဉာဏ်လေးကဒဉာဏ်ပဲဖြစ်ပါတယ်။ဒါဘုရားတဆူဆူပွင့်ပေါ်လာမှလွယ်ကူချမ်းသာစွာပြီးနိုင်တဲ့အသိဉာဏ်။အဲ့ကဒဉာဏ်ကအဲ့ဒါကိုယ်သာနာ၍စိတ်မနာဘူးဆိုတာဘယ်စိတ်မနာတာလဲဉာဏ်စိတ်ပဲဖြစ်ပါတယ်။နော်အဲ့ဒါတွေကျွန်တော်တို့တာရကတွေနဲ့အများကြီးပြောတယ်။အဲ့ဒါကျွန်တော်တို့အခုနဩရဒလောကဓမေဟိစိတ်နဲ့ယတနာကံပတိဆိုတာ။အာအရဟဏများလောကရနဲ့ကြုံလို့ရှိရင်မရေးမရိုင်ကြောက်စရာတိုင်းကဲသို့ရှိပါတယ်လို့ပြောပေမဲ့ကျွန်တော်ဥပမာပြတယ်လေ။အဲ့ဒါရှင်မောက္ကလန်ကြီးအခုရမှာဣတတက်ဟုတ်မလားပိုးသား900ဝိုင်းတဲ့အခါမှာသူရိုက်တတ်ဖို့ဝိုင်းတဲ့အခါမှာဘယ်နှကြိမ်ထွက်ပြီလို့3ကြိမ်ထွက်ပြီဟုတ်မလားအဲ့တော့ထွက်ပြီတဲ့ဘာဖြစ်လို့လဲဆိုတော့အာထွက်ပြဒီဝေနာကြီးကိုရမ်းနာမို့လို့သူလည်းဘယ်ခံခြင်းမှမရောဟုတ်တယ်မလားသဘောတရားနော်အကုန်လုံးကဒီအသွေးသားနဲ့တိစောက်ထားကြတဲ့ပုံစံကြီးပဲသဘောတရားနော်အကြောင်းမလို့တကယ်တမ်းလွတ်မြောက်သွားတယ်ဆိုတာကအသိဉာဏ်ပဲဖြစ်ပါတယ်သဘောတရားเนาะအဲ့ဒါကိုကျွန်တော်ရှင်းရှင်းလင်းလင်းသိဖို့လိုပါတယ်နောက်ကျွန်တော်တို့ဟိုအခုဒီထဲမှာရှိပါတယ်ဒေါ်ရေးဝင်းဆိုတာဥယျစင်ရေးထားတဲ့စောင်းမလေးတွေရှိပါတယ်ဟုတ်လားအဲ့ထဲမှာကျွန်တော်ဒေါ်ရေးဝင်းကအဲ့လိုပဲအဲမာဆယ်ကင်ဆာနဲ့ဆုံးတာပါအဲ့ဒါသူဘယ်လောက်ဒီခံစားသွားလဲဆိုတော့လနဲ့ချီပြီးတော့ဒီနာကျင်မှုကိုခံစားသွားတယ်အဲ့ဒါကျွန်တော်တရားကိုကျွန်တော်3ချိန်လောက်ဟောပါတယ်ဒီကနေ့နောက်ဆုံးချိန်ထိကျွန်တော်ဟောပါတယ်သဘောတရားဟောတဲ့အခါကျတော့အဲ့ဒီကူဒီမှာလည်းရှိပါတယ်ပြန်နောက်တော့ကြည့်လို့ရှိရင်အဲ့ဒါအဲ့နဲ့ထိုးထားသလိုပဲသူနာပါတယ်တဲ့အထဲထဲမှာဟုတ်တယ်မလားနာအဲ့တော့ဆရာရဲ့နာရာတတ်တာတဲ့တိရစိတ်ကတတ်တာပဲလို့ပြောတာနော်ဒါမှမဟုတ်ဘုက္ခုဆိုင်လည်းပြောပါတယ်ဝေနာနဲ့ငါနဲ့မရောစေနဲ့မရောစေနဲ့ဆိုတော့အာနာရာကိုနာရာဘလို့မရောရမှာလဲဆိုတော့ကျွန်တော်တို့လည်းအရင်တော့တွေးခဲ့ဘူးတာပဲဟုတ်လားတကယ်တမ်းကျတော့မုဂုဆရာဘကြီးကမဓုပင်တိကသုတ်တံမှာလည်းပြောပါတယ်ကျွန်တော်ခဏခဏပြောတယ်မဓုပင်တိကသုတ်တံမှာဘာပြောလဲဆိုတော့ရုပ်ရှုလို့ရုပ်တွေ့အယူกว่าတယ်ဟလာတကူတော့ရှိရသူပြင်ခံတယ်เนาะဒီနေ့ငါတရားပြောင်းဟောမယ်ဆိုတော့ဟိုသတိပ္ပဏကလမ်းကဟောတာမဟုတ်တော့ဟလာဒီဘက်ကအပ္ပစရကံမြတ်ဓမ္မလမ်းပညာလမ်းကသွားမယ်ပုံကိုယ်တွေဟောကြတာဖြစ်ပါတယ်သတိပ္ပဏလမ်းကိုပုတ်ကတ်တာလည်းမဟုတ်เนาะဒါအောင်လို့အပ္ပစရကံမြတ်ဓမ္မကညံမြင့်တဲ့ပုံကိုယ်တွေရှောက်မဲ့လမ်းကရုပ်ရှိလို့ရုပ်တွေ့ရင်အယူတယ်လို့ပြောအဲ့တော့အယူဆိုတာဘာဖြစ်လို့အယူလို့ပြောလဲဆိုတော့
ညလေပြတာကိုထိုင်ကြည့်ပြီးအဟုတ်ထင်တဲ့လူကမယူဘူးလား။ယူတာဟော။အဲ့ဒါမှသူကလိမ့်နေတာပဲလေ။ဟဲ့လားတကယ်တင်းနေတာ။အဲ့လိုပဲကျွန်တော်တို့မာယူပမင်းစာဝိညာဉ်ဆိုတာကျွန်တော်တို့ရဲ့စိတ်တွေကညလေဆီယာနဲ့တူတယ်တဲ့။ဘုရားရှင်ကပြောခဲ့ပြီးတာ။ဘယ်စိတ်တွေလဲ?ဥပါဒံစိတ်တွေပဲ။ဟဲ့လား။အရေးကိုအကောင်တင်တဲ့စိတ်တွေ၊မရှိတာကိုရှိတင်တဲ့စိတ်တွေ။ဟဲ့လား။အဲ့ဒါတွေကကျွန်တော်တို့ညလေပြခြင်းကိုခံနေရတာပဲသဘောတရားနော်။ဒါမှမဟုတ်အလားဝေနာရှုလို့ဝေနာတွင်အယူတယ်အလားဝေနာအော်ကြီးနေရပေမဲ့အဲ့ဝေနာကြီးကမရှိပါဘူးလို့သိလို့ရှိရင်အဲ့ဒါဝေနာကြော်တာပါပဲအခုနပြောတဲ့အလားကိုနာပေမဲ့အဲ့နာကျင်တဲ့အာယုံမှာနာကျင်တဲ့ဒုက္ခဝေနာကြီးကိုမရှိဘူးလို့သိခြင်းဟာဝေနာကြော်ခြင်းမျိုးပါတယ်အခုကျတော့ကျွန်တော်တို့ကမဟုတ်ဘူးကျွန်တော်တွေးခဲ့တာကကျွန်တော်တရားထိုင်နေရင်နဲ့လုံးဝနာကျင်မှုမှန်တယ်များအကုန်လုံးရပ်ဆိုင်သွားခြင်းကိုဝေနာကြော်လို့ထင်ပြီးတော့ကျွန်တော်တရားသမားတွေအားလုံးကအဲ့နောက်ပဲလိုက်ကြဒါပေမဲ့အဲ့နောက်လိုက်သွားရင်ဇန်တွေတော့ရမယ်တန်တရားတွေကတော့မထွက်နိုင်ဘူးအဲ့ဒါမလားမြမတွေကကဘာကိုတောင်းနဲ့ခြီးပြီးတော့ငုတ်တုတ်ထိုင်နိုင်ငုတ်တုတ်ထိုင်ပြီးနေနိုင်ကြပါတယ်ဒါကဘာတင်ငုတ်တုတ်ကဘာပြတ်သွားတော့မှသူတို့ငုတ်တုတ်ကမပြတ်ဘူးအဲ့တော့ဒီဇိုင်းချမ်းသာတွေခံစားနေကြတာပဲဘာဝေးနာမှလည်းမရှိဘူးချမ်းသာတက်တက်ပဲရှိတယ်အဲ့တော့ဒါပေမဲ့တည်တဲ့အခါကျဘယ်သွားလဲအဲ့တော့ဒေါင်းလို့ဒီနေ့ကျွန်တော်လင်္ကာလေးရွတ်ပါတယ်လူရင်ဆက်ကြနတ်မာတကြဘိုးဗျာမြမဖြစ်တုံမှာလဲခန္ဓာပြူကွဲကုသိုလ်ဆဲကဖောက်လွဲပယ်ရွာရောက်မြဲတာဒီဘာဖြစ်လို့သူတို့ဒီလိုဖြစ်တာလဲအလားဒီဘဝခန္ဓာဒီမြမစုတိစိတ်ကြတော့ကျွေးတော့မယ်ဆိုတဲ့အချိန်ကြတော့ချမ်းသာတွေဒီချမ်းသာတွေငါမရရင်ဆိုတော့အဲ့ဒီဇန်ချမ်းသာနဲ့ငါနဲ့ပေါင်းပြီးတော့မှမူလနေရာကိုပဲပြန်ရောက်သွားကြတာဖြစ်ပါတယ်ပေါ့အဲ့တော့အနစ်သာရပါလေဝိညာဉ်တွေမနာကျင်ပဲနဲ့အမြဲနေနိုင်တာအဲ့ဒါနိဗ္ဗာန်မဟုတ်ဘူးအနစ်သာရမဟုတ်ဘူးဟုတ်တယ်မလားနော်အဲ့တော့ဘာလဲဆိုတော့အဲ့ဒီပေါ်မှာနာကျင်ရင်နာကျင်မစီတက္ကရာဒိဋ္ဌိပြုတ်ပြီးတော့မှတန်တရာခီကိုဖြတ်သန်းရမယ်ဆိုရင်အဲ့နှစ်ပေါင်းမြောက်များစွာဝိညာဉ်နာကျင်မှုတွေမရှိပဲနေနိုင်တဲ့ချမ်းသာတဲ့ဇန်ချမ်းသာတွေတဲ့တက္ကရာဒိဋ္ဌိပြုတ်တဲ့အဲတက္ကရာဒိဋ္ဌိလေးတလုံးပြုတ်သွားတာကအဲမြမာချမ်းသာတဲ့စัจจဝိမင်းချမ်းသာတဲ့ဟုတ်လားနာမင်းကြီးရဲ့ချမ်းသာတဲ့မြမာမင်းကြီးရဲ့စီးစိတ်ချမ်းသာတဲ့အစာပေါင်းမြောင်မဲ့ဆိုတာတာလုံးပါတယ်ဆိုတာခင်ဗျားတို့သတိမထားမိရတာပဲဖြစ်ပါတယ်ပြောတဲ့ဘုရားရှင်ရဲ့တရားတွေပုံမှာပြိဝိဒမလုံကြတာပဲဖြစ်တယ်ပြိဝိဒလောက်ကြမယ်ဆိုရင်ဒီဖျားပြောတဲ့စကားဟလာကျွန်တော်တို့ဘလောက်ထိမေတ္တာထားတယ်ဂိဥနာထားတယ်တန်တရာခီးကဘလောက်ထွက်စီခြင်းရတယ်ဆိုတာရှင်းရှင်းလင်းလင်းနားလည်ဝင်ရမှာဖြစ်ပါတယ်တော်တရားเนาะတောင်းလို့မဲအဲ့လိုမနာမကျင်မဲနဲ့ဒီချမ်းသာကြီးတက်တဲ့နဲ့ကဘာဝမြောင်မြောင်ဆိုတာခံစားနေရတယ်အဲ့မြမာမင်းစည်းစိမ်နဲ့ကျွန်တော်တို့မနှောကတောက်တနေတဲ့ကိုမနာစိတ်မနာတဲ့အဖြစ်တဲ့သက္ကာယဒိဋ္ဌိပြုတ်ချင်းကအစပေါင်းမြောင်များစွာတာလွန်ပါတယ်ဆိုတာဘုရားရှင်ရဲ့အမှားကြားခဲ့တဲ့စကားဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့သိပြီးတော့ပြိဝိဒမလုပ်မိကြပါဘူးဒါမှမဟုတ်အခုတရားသမားတွေတရားထိုင်ရင်ဘယ်ချမ်းသာကိုတောင်းတပြီးမြေးလဲဆိုတော့ကိလေသာမဖြစ်တဲ့ချမ်းသာအဘူးငိမ့်တဲ့ချမ်းသာဟုတ်မလားကိုယ်မှာဒုက္ခဆင်းရဲမဖြစ်တဲ့ချမ်းသာအဲ့ချမ်းသာတွေကိုပဲပန်းနိုင်ထားပြီးတော့မှတရားရှာကြတာများတယ်အဲ့ဒါအဲ့လိုရှာခဲ့တဲ့တို့လည်းကျွန်တော်တို့တန်မြာခီးမှာဒီနေ့ကျင်းလေအလားဒါကတော့ဥပနိုင်ခန္ဓာရဲ့သူ့ရဲ့ပိုင်းတိုက်ပေါ့နော်လူတွေအားလုံးကိုအဲ့ဒါနဲ့မြူဆွဲပြီးတော့တန်တရာတွေကိုထုတ်ဆောင်နေကြတာဖြစ်ပါတယ်အဲ့တော့အဲ့ဒီချမ်းသာတောင်းလို့ဘုရားရှင်ကအဲ့လိုလမ်းလွဲမှာကြောက်လို့သူကမင်းတို့ဓမ္မမင်းစည်းစိမ်တဲ့ဟုတ်လားအခုလူမင်းရဲ့စကြဝဠာမင်းရဲ့စည်းစိမ်တဲ့အရာမင်းကြီးရဲ့စည်းစိမ်တဲ့ဓမ္မမင်းကြီးရဲ့စည်းစိမ်တဲ့ဟုတ်လားတက္ကရာတိတိပြုတ်ချင်းကအများကြီးတာလွန်ပါတယ်ဆိုတာကိုစဉ်းစားလိုက်ရင်ပဲဟုတ်လားကျွန်တော်တို့ကျင်납ဖို့ကောင်းပြီလို့ထင်ပါတယ်အဲနော်အဲ့လိုလဲဆိုတော့အဲ့လိုတက်ကြရီမပြုတ်ခဲနဲ့အဲ့စည်းစိမ်တွေကိုရှာရင်းနဲ့တန်တယ်လဲထွက်သွားမယ်ဆိုတော့ပြန်ခံစားမယ်ဒုက္ခအနန္တကျွန်တော်တို့မှာအများကြီးကြံနေသေးတာနော်ဒါကြောင့်မလို့အဲ့ဒီနေရာမှာလည်းဘုရားရှင်လည်းပြောတယ်စံလေးဆရာပဲလည်းပြောပါတယ်ဘာပြောလဲဆိုတော့တက်ကြရီတလုံးပြုတ်သွားတဲ့အချိန်မှာပဲနော်အပယ်နဲ့ပြန်ပေးဆက်မဲ့အတိတ်ဘဝပြုတ်ခဲ့တဲ့အာဟုသူကျွေးအနန္တ
နောက်တခန္ဓာနဲ့ပြန်ရင်းနှီးပိစက်မဲ့အပေဒံများထဲမှာသိမြင်နေတဲ့မြိတ်အနန္တသက္ကတိတိပြုတ်တဲ့အချိန်မှာပဲအကုန်ကုန်ပါလေ။ဒါကျွန်တော်ဒီဘက်ကဒီအမြင့်မားဆုံးဖြစ်တဲ့ဒီကိလေသာမှလွတ်တဲ့နေရာမဟုတ်သေးဘူး။ဒီသက္ကရဒိဋ္ဌိတစ်လုံးကလွတ်မြောက်ခြင်းသီးပင်လင်အဲ32ပုံထဲမှာရှိတဲ့စိတ်ချမ်းသာအားလုံးနဲ့တားလွန်နေ။အဲ့ဒါဘုရားရှင်ရဲ့အနှစ်သာရပါတော့။ဒါအောင်လို့ကျွန်တော်တို့ကလည်းပါလဲဆိုတော့မေးတဲ့မေးခွန်းတွေပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့လည်းပြန်ဖြေပြီးတာပါတော့နော်။ဒါကြောင့်မလို့ဟလာလွတ်မြောက်ခြင်းဆိုတာဉာဏ်ကိုပြောတာဖြစ်ပါတယ်နော်။အဓိကတော့နော်။ဒါအောင်လို့ဘုရားရှင်ရဲ့ဓမ္မစကြာယဒါတိုင်းပြောပါဆိုတော့ကိလေသာမှဟလာလွတ်တဲ့စိတ်ပဲဖြစ်ပါတယ်။အဲဒီစိတ်ကဟလာအဲဒီစိတ်ကိုရမယ်ဆိုရင်ဒီအဲဒီစိတ်ကိုမနာကျင်တဲ့စိတ်လို့ဘုရားရှင်ကဟောကြားတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ခန္ဓာကိုယ်မှာကျွန်တော်အမြဲတမ်းပြောင်းမပြောင်းလို့လဲလို့မလို့ကျွန်တော်တို့ဖြစ်ရှင်စီဖြစ်စီမဖြစ်ရှင်စီဖြစ်စီဖြစ်နေမဲ့တရားတွေကကိလေသာလည်းဖြစ်နေပါမယ်ဒုက္ခလည်းဖြစ်နေကြမှာဖြစ်ပါတယ်ဒါပေမဲ့အဲ့တရားတွေပေါ်မှာကျွန်တော်တို့ကမိစေဖြစ်မြင်နိုင်တဲ့နေရာအထိကျွန်တော်တို့ကဟာလာဟုသဗ္ဗတိတာအနေနဲ့ဆောင်ကျင်းပြီးတော့ပံ့ပိုးပေးပြီးသားဖြစ်ပါတယ်ဒါကြောင့်မလို့ဖြစ်လာတဲ့ကိလေသာအဲ့ဒုက္ခတွေပေါ်မှာကျွန်တော်တို့အစဉ်မရှိဘူးလို့သိတယ်ဒုက္ခတွေအစဉ်ကြီးနေလို့သိတယ်ဖြစ်တဲ့ကိလေသာတွေကိုစင်ကြယ်လို့သိတယ်အဲ့ကိလေသာတွေကဒီဒုက္ခတွေတဲ့ကဟလာကျွန်တော်တို့တန်ត្រာဝိစင်းရဲ့ကိုသွားစီမဲ့တတ္တိတွေကိုထုံးလို့ဖိထားပြီးသားဖြစ်ပါတယ်။အဲကြောင့်မလို့သစ္စာလေးပါးကိုတစ်ပြိုင်တည်းမြင်ပြီးတော့မှအဲလွတ်မြောက်တဲ့စိတ်ကမနာကျင်တဲ့စိတ်ပဲဖြစ်ပါတယ်။သာသနာတော်မှာအမျက်ဆုံးသောတရားလည်းဖြစ်ပါတယ်။အဲလားဝိမုတိချမ်းသာကိုခံစားနိုင်တဲ့စိတ်လည်းဖြစ်ပါတယ်။ဒါမှမဟုတ်ကိုယ်သာနာ၍စိတ်မနာပါစေနဲ့ဆိုတာကိုဟလာဒီဝိမုတိကိုဟောကြားတာပဲဖြစ်ပါတယ်။အလောက်ဆိုရင်အစဉ်ပြေမလားဆရာမကြီးသာဓုဆရာပြပါလေဆရာဟုတ်ကဲ့သာဓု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 ပါ